စက်ရုံထဲကနောက်တစ်မျိုးအလုပ်ဖြစ်တဲ့ဆက်ပုံမှသွားနေတဲ့ပုံတွေကိုယူပြီးစကန်ရိုက်ကအင်ကြီးတွေကိုတန်းစီထားတဲ့ပုံတွေကိုလိုက်ထည့်ရတာပါသူကတော့အပင်ပန်းဆုံးပါပဲပုံရည်အတွက်အတန်း20လောက်ရှိတယ်အပေါ်ပုံ20အောက်ပုံ20ပေါ့ပထမဆုံးအနေနဲ့ကိုယ့်ရဲ့ဝန်ထမ်းကကိုစကန်ရိုက်ပြီးတော့နာမည်ပေါ်လာမယ်အဲ့ဒါမှလည်းကိုဘယ်လောက်တနည်းလောက်ထားတယ်ဆိုတာကွန်ပျူတာမှာစာရင်းပြမှာဖြစ်ပါတယ်ပေါ့နော်အခုလောက်ကအပင်ပန်းဆုံးမှုလို့ဗီဒီယိုရိုက်မဲ့နေရာကိုရိုက်ရတာအလုံးဝအဆင်မပြေလို့မရိုက်ခဲ့တာဖြစ်ပါတယ်ဒုတိယတစ်ခုအနေနဲ့ကိုယ့်ရှေ့ကိုရောက်လာတဲ့ပုံလေးတွေကိုစကန်ရိုက်တာစကန်ရိုက်ပြီးတာနဲ့ရှေ့ကတွေ့ရတဲ့ LED ပုံပြတည်တည်လေးတွေကနေပုံတဲကအင်ကြီးကိုစကန်ထိုက်ရရပါသေးတယ်ရိုက်လိုက်တာနဲ့အင်ကြီးကိုစောနာတန်းစီထားတဲ့ပုံလေးအတန်း20တဲကနံပါတ်1နေရာပုံ4နံပါတ်4လို့ကုမြောင်းနေရာပြီးတော့နံပါတ်8ခုမြောင်နေရာစသဖြင့်သူထဲစီခြင်းနဲ့ပုံအောင်မှာမီးလေးတွေလင်းလာမယ်မီးလေးတွေလင်းတဲ့နေရာမှာသူကရေးထားမယ်ဘယ်နှခုထဲပါဆိုပြီး3ခုဆို3ခု5ခုဆို5ခု10ခုဆို10ခုထဲလိုက်ရတာပေါ့နော်အပေါ်အောက်ပုံတွေတန်းစီရတာမို့လို့ပေါ့နော်အပေါ်မှာမီးလင်းရင်အပေါ်မှာထဲရမယ်အောက်မှာမီးလင်းလင်းရင်တော့အောက်ကိုထဲရမှာဖြစ်တယ်ပစ္စည်းတွေထည့်ပြီးတော့ပုံထဲမှာကျန်နေတည်တယ်ဆိုရင် LED ပုံပြမှာ pass နဲ့ push ဆိုပြီးတော့ပေါ်လာမယ် pass ဆိုလို့ရှိရင်ဟိုဘက်ကလူကိုပေးလိုက်ရမှာဖြစ်ပြီးတော့ push ဆိုတဲ့စာတန်းတွေ့ခဲ့လို့ရှိလို့ရှိရင်သွားနေတဲ့အရှိရာသွားနေတဲ့ဒလိတ်တန်းဘိုကိုတွန်းပို့ပေးလိုက်ရမှာဖြစ်ပါတယ်တခါတလေကျရင် feel ဆိုပြီးတော့ feel ဖြည့်ပါဆိုပြီးတော့ပုံတွေအောက်မှာမီးတွေလင်းလာမယ်အဲ feel ပြလာလို့ရှိရင်ပုံကို scan ဖတ်ပြီးတော့အဲ့ feel ပြနေတဲ့အောက်ကပုံဘောနော်စကန်ဖတ်ပြီးတော့ခဏနေအထဲတွေအရေးထွက်ဘယ်လောက်ထည့်ရမယ်ဆိုပြီးသူကပြလာလိုက်မယ်အားကြရင်တေးချထည့်ပြရမယ်နောက်တစ်ခုက close ပြတယ် close ပြလို့ရှိရင်ပုံကအင်ကြီးတွေအရေးထွက်သတ်မှတ်ထားပြီးတော့ပြည့်ပြီဆိုလို့ရှိရင်အဲကိုအေးတို့အရင်လုံနေကြနေရ straight back ကိုရောက်ဖို့ close ပြတဲ့နေရာနေပဲပုံလေးကိုသူ့အရှိတဲ့တဲ့ကလိမ့်သွားနေတဲ့လိမ့်တုံးစီကိုပို့ပေးလိုက်ရုံပါပဲokay md ပြနေ md ကကုံသွားပြီလို့ပြန်လို့ရှင်ဖာတွေကိုဘောနော်ဖာတွေပုံးတွေကိုခေါင်းပေါ်ကသွားနေတဲ့ချင်းလေးတွေစီကိုထည့်ပေးလိုက်အောင်ပါပဲဒီအလုပ်ကတော့အမြဲလုပ်ရတာမဟုတ်ဘူးဘောနော်တခါတလေမှလာလုပ်ရတာခက်လဲခက်တယ်ပြီးတော့နည်းနည်းလေးပင်ပန်းတယ်အမှလုံရင်းလဲသူကသူအမှတ်များလာလေဘောနော်အဲ့မှာအမြဲတမ်းဝင်တန်းနေလဲရှိတယ်သူကကြတော့ဝီးထဲမှာဟိုပြေးတီးပြေးနေလောက်ရတာဟိုထိတ်နေဒီထိတ်နေပြေးပြီးတော့လောက်ရဒီဘက်တကန့်မှာအလုံးမရှိဘူးဆိုတော့နောက်တကန့်အောင်သွားပြီးလောက်ရအဲ့လိုပုံစံနည်းနည်းတော့ခြေထောက်ညောင်းနေပုံးတစ်ခုနဲ့တစ်ခုနဲ့ကြားထဲမှာခြားတဲ့အကွာဝေးကမီတာ30လောက်ရှိတယ်